Tisu Vijay Pritaja Alumingalawa Kamya, Kini Pinema, Ibrella knows on the bird at way. Same second, then a Kini Bubon Tapweja, Dimo Sune, Fruzo Mune Yanai, Taiwan Mapsipuabiro, Setan Salu, Tison Johnny, Rago Mune, Lobida, Yishanting Lojo, Jake Maja Kunaugo, Lenamane to Pansy Nagajan, Kini Yodama Kagwaita, Ki and Yev Kadrin Topi and Harabe Chibari, Ibrella Nasakuya Nima, Lobida, Yishanting Lojo, Yakinko, Kini Tamroki, Naki and Yetapo Wimaga, Lewin Sigabi, Lojo, Yakunaugo, Lena Kunaleti. ဈေးစံများနဲ့အတူလူကုန်တိုက်ခါနဲ့အညီဖန်စီတင်းတင်းထားပြီးအခြေယူဆောင်ရွက်နိုင်အတွက်ကင်းနီပြည်နယ်ရဲဌာနကGSP တို့လွှဲထားကြောင်းလည်းသိရှိရတာပဲဖြစ်ပါတယ်။ဒီသတင်းရဲ့နောက်ွယ်အဖြစ်ပြက်ကိုလည်းမက်ပန်စေလိုကခုလိုပြောပြထားပြန်ပါသေးတယ်။လော်ဘီဒါကခွေးစိုးလေးတွေကညံကောင်းကြောင်းဟိကောင်နေမလုံးနဲ့ဆိုတော့မလုပ်ဘူး။ပေးစံတနတ်ဆိုတော့ရော့ရော့ပဲ။ထိုင်စန်းဆိုတော့လည်းထိုင်ချလိုက်တ
ကျွန်တော်တို့ရဲ့ဗီဒီယိုဖိုင်တစ်ခုပို့လာကြောင်းကင်းနီဘက်ကကိုထောက်ပို့နေကြဖွဲကဗီဒီယိုဖိုင်ပို့လာတယ်ခွေးတွေရလိုက်တဲ့ဗီဒီယိုဖိုင်အဲ့ဒါကမဆန်ဘူးစမ်းတာကခွေးအင်ဂျီအကြရေထွက်လာတဲ့ဟာကမိမပရာစီယာကြီးမိလုံးတွေဘက်ကရုပ်လာလဲမသိဘူး အနက်ရှူဖို့ပဲလားကိုရိုင်းဝစ်ချင်လိုလာတော့မသိဘူးမိအောင်လိုင်းကိုလည်းအန်အော်ရဲရှီလန်ထွက်တာတော့ဘလာစီယာကိုအနက်ရှူဖို့အိတ်ကတ်တဲထဲလာတဲ့လိန်ဆိုင်ယာစိုက်ကိုအပြည့်နဲ့တနာယူတွေကိုပဲနာကရှာလာလဲမသိဘူးဒီလိုအတန်းစားအဆုတ်ပြက်ကလေးကြီးတွေနဲ့ရှင်တိုက်နေရတဲ့ငါတို့ရဲ့ပညာတဲ့လူငယ်တွေကိုပဲအတော်အားနာမိတော့တယ်အာနာယူတွေနဲ့တနာယူတွေနဲ့ကတော့ဟတ်နေတာပဲချီးပုံကြီးကိုဆို
ကျွန်တော်တို့ကတော့စစ်ကောင်စီတရင်စာတစ်ခုကPDF လူငယ်များအသက်50ကျော်တစ်ခုလည်းနဲ့မိုးဆိုးမမများတညလင်ချက်၄သိန်းဖြင့်လိန်ဖြောပြေးရမုံငွေရှာနေရကြောင်းဆိုကတရင်ကောင်စီနဲ့ပေါ်ပြလာတဲ့ခါမှာတော့ကိုမေဖင်မိုးကPDF လူငယ်တွေကဒီဇိုင်းမမိုက်လူတွေဆိုတော့အပါဂရိုရီအတွက်အိမ်မက်ထဲကနှစ်သားလူတွေဖြစ်လာတာကစတာပဲ Facebook ပေါ်မှာစစ်ပန်းတဲ့PDF လူတွေကိုကြည့်ပြီးစာချုပ်လိုက်တာဟဲ့အင်းတို့အင်္ဂါဟာချင်းတဲ့တခြားစီပဲဆိုတာကနေရှေ့တန်းရောက်ပြီးအိမ်မက်ပြန်နိုင်တာနှစ်ပေါက်လာတဲ့အပါရိနေရာမှာအစာထိုးဖို့အတွက်ဝန်ဆောင်မှုတက်ပေးတာပါတဲ့ YMBA ကလှုပ်ရှားနေတဲ့ကွက်ဖြစ်ကြောင်းရှင်းပြထားရလဲပဲဖြစ်ပါတယ်ဒီသတင်းလေးတွေကတော့ဒီလောက်ပါပဲခင်ဗျအားလုံးပဲကိုယ်စိတ်နှစ်ပါးကျန်းမာရွှင်လန်းကြပါစေ